ပရိသတ်ကြီးတို့အားလုံးပဲမင်္ဂလာပါကျွန်တော်တို့ရန်ကုန် Insight Channel ကနေပြီးတော့မှပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ Tonekeeper ကို Android နဲ့ iOS မှာဘယ်လိုတောင်းရမလဲဆိုတာကိုပြောပြပါမယ်ပထမဆုံး browser ထဲဝင်ပါပြီးရင်တော့ Tonekeeper application လေးကိုရှာလိုက်ပါပြီးရနေအပေါ်ဆုံးက website တွေကိုဝင်လိုက်ပါမဝင်ခင်ကျွန်တော်တို့ဒီ app က Play Store မှာ download ရပါတယ်ဒါပေမဲ့ Play Store မှာမရတဲ့သူတွေအတွက် download ဖို့ပြောပြပါမယ်အရှင်းဆုံး website ထဲဝင်ပါအဲ့မှာကျွန်တော်တို့ရွေးချယ်စရာလေးတစ်ခုရှိပါတယ်အပေါ်ဆုံးကတော့ iOS သမားတွေအတွက်ပါ iOS အသုံးပြုတဲ့သူတွေအနေနဲ့အပေါ်ဆုံးအကောင့်ကိုနှိပ်ပြီးတော့တောင်းနိုင်ပါတယ် Android သမားတွေအတွက်ကတော့နှစ်မျိုးရွေးချယ်စရာရှိပါတယ်ကျွန်တော်ကတော့ browser ထဲမှာပဲတန်းပြီးတော့ download ဆွဲလိုက်ပါတယ်ပြီးရင်တော့ app ကို install တင်ပြီးတော့ဝင်လိုက်ပါအဲ့ဒီမှာကျွန်တော်တို့ create new wallet နဲ့ import wallet ကိုတွေ့ရပါလိမ့်မယ်ဒီအဆင့်မှာကျွန်တော်တို့က import wallet ဆိုတာကိုရွေးလိုက်ပါပြီးရတဲ့ကျွန်တော်တို့ wallet ရဲ့ recover words တွေဖြည့်ခိုင်းပါမယ်ကျွန်တော်ကတော့ကျွန်တော် wallet ရဲ့ ORD တွေကိုဖြည့်ပါတယ်စုစုပေါင်း24လုံးရှိပါတယ်ပြီးရတဲ့ကျွန်တော်တို့ရဲ့ wallet လေးပြရပါပြီဟုတ်ကဲ့ပါဒီနေ့အကြောင်းအရာလေးကတော့ဒီလောက်ပါပဲအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ